ျမတို့เนาะလူငယ်တွေနဲ့ကျမတွေ့တဲ့အခါမှာကျမအမှုတော်ထဲမှာစတင်ပြီးစက္ကပ်ခဲ့တဲ့အရာကိုเนาะပြန်ပြီးတော့အောက်မေ့သေးတယ်လူငယ်တဲ့14နှစ်ကကျမမလေးရှားနိုင်ငံမှာရောက်လာခဲ့တယ်ကျမအသက်16နှစ်ပဲရှိသေးတယ်အဲ့ဒီအချိန်မှာတို့ကျမယေရှုခရစ်တော်နဲ့မလေးရှားနိုင်ငံမှာကျမစတွေ့တယ်မလေးရှားမှာပဲစပြီးတော့ကျမ born again ဖြစ်လာတယ်အသက်18နှစ်ရောက်တဲ့အခါမှာကျမဟာယေရှုရဲ့နောက်ကိုလုံးလုံးလိုက်ဖို့ရန်အတွက်ကျမစင်သင့်ဖြစ်ပြီးယေရှုရဲ့နောက်ကိုလုံးလုံးလိုက်ဖို့ရန်အတွက်ကျမဆုံးဖြတ်ချက်ချထားတယ်ယေရှုရဲ့နောက်ကိုလုံးလုံးလိုက်ဖို့ရန်အတွက်ကျမစက္ကပ်ထားတယ်အဲ့ဒီအချိန်မှာဖခင်ကကျမကိုခေါ်လာတယ်။ဘာပြောလဲဆိုတော့ငါရဲ့လူငယ်တွေကိုသူ့ရဲ့အမှုတော်အတွက်ဖခင်ရဲ့ဘုန်းတော်အတွက်တေဆောင်တဲ့လူတွေဖြစ်ဖို့ပုံသွင်းတဲ့သူဖြစ်တဲ့ကိုငါခေါ်တယ်ဆိုပြီးဖခင်ကကျမကိုပြောလာတယ်။အဲ့တော့ကျမရဲ့ခေါ်ခြင်းကဘာလဲဆိုတော့လူငယ်တွေဖခင်ရဲ့ဘုန်းတော်အတွက်အသက်ရှင်တဲ့လူတွေဖြစ်လာဖို့ရန်အတွက်ဖခင်ကကျမကိုခေါ်ထားတယ်။အဲ့တော့ကျမယုံကြည်တဲ့အရာတစ်ခုကဘာလဲဆိုတော့ဒီမှာကြည့်ရှုနေတဲ့ညီကောင်မောင်မတယောက်ချင်းစီတိုင်းဟာတာမန်ဖခင်ကြောင့်တက်တဲ့လူငယ်တွေပဲမဟုတ်ပါဒီမှာကြည့်ရှုနေကြတဲ့ Gen Z လူငယ်တယောက်ချင်းစီတိုင်းဟာတာမန်နော်လူငယ်အဖွဲ့မှာဟေးလားလားသွားလုံနေတဲ့လူတွေမဟုတ်ပါ Game Night မှာ Game ဆော့ရုံပဲနော် Game ဆွဲနေတဲ့လူငယ်တွေလည်းမဟုတ်ပါသင်တို့အားလုံးဟာဖခင်သခင်ရဲ့ဘုန်းတော်အတွက်ဖခင်သခင်ကြီးမားစွာအသုံးပြုမဲ့လူငယ်တွေဖြစ်ပါတယ်အာမင်အာမင်မိတ်ဆွေဖြစ်ချင်လားမဖြစ်ချင်လားတော့ကျမမသိဘူးဒါပေမဲ့ဖခင်သခင်ကတော့ကျမကိုအဲ့ဒီအတွက်ခေါ်တယ် UMC အသင်းတော်အဲ့ဒီအတွက်ခေါ်တယ် UMC Gen Z လူငယ် service အဲ့ဒီအတွက်ခေါ်ခြင်းခံရတာဖြစ်တယ်တကယ်ကိုဖခင်ရဲ့ဘုန်းတော်အတွက်အသက်ရှင်မဲ့လူတွေကိုပြုစုပေးတဲ့နေရာဖြစ်တယ်ဖခင်သခင်ရဲ့ဘုန်းတော်အတွက်အသက်ရှင်မဲ့လူငယ်တွေအားလုံးစီးဝေးတဲ့နေရာဖြစ်တယ်အဲ့တော့ကျမတို့အားလုံးဟာတကယ်ကိုဖခင်သခင်ရဲ့ကြည်မာတဲ့ခေါ်ခြင်းထဲမှာရှိနေတယ်အဲ့ဒီခေါ်ခြင်းထဲမှာဘယ်သူမှထွက်ပြေးလို့မရဘူးအဲ့ဒီခေါ်ခြင်းထဲမှာဖခင်သခင်ကိုယ်တိုင်ကကျမတို့တယောက်ချင်းစီတိုင်းကိုမှတ်သားထားတာဖြစ်တယ်အဲ့တော့ကျမတော့ဒါတော့ကျမအနေနဲ့ခံစားရတဲ့အရာဖခင်သခင်စကားပြောတဲ့အရာလေးကိုအနည်းငယ်ဝေငှချင်တာဖြစ်တယ်တော့ကျမဒီကာလမှာလည်းကျမကိုဖခင်သခင်စကားပြောတဲ့နှုတ်ကပတ်တော်လေးကိုကျမဝေငှသွားခြင်းနဲ့ကျမတို့အားလုံးကနော်လူငယ်ရယ်လို့ဖြစ်လာတယ်ဆိုရင်ကျမတို့အားလုံးမှာယူသွတ်တဲ့အရာတွေရှိကြတယ်တော့ကျမတို့အားလုံးမှာမျော်လင့်တဲ့အရာတွေရှိကြတယ်အဲ့တော့ယူသွတ်တဲ့အထဲထဲမှာကျမတို့ဟာဖျားကိုယူသွတ်ဖို့ရန်အတွက်လိုတယ်အချို့ကလည်း TV ကိုယူသွတ်တဲ့လူရှိတယ်အချို့ကလည်းရုပ်ရှင်မင်းသားမင်းသမီးတွေကိုယူသွတ်တဲ့လူတွေရှိတယ်အချို့ကလည်းအစားအသောက်တွေယူသွတ်တဲ့အဖွဲ့တွေလည်းရှိပါတယ်နော် Facebook မှာဗာတင်တယ်စားတော့ပုံကြီးပဲအမ်အချို့ကျတော့လေမလေးရုပ်ရှင်မင်းသားမင်းသမီးပုံတွေကြီးပဲဟဲ့လားကိုရီးယားမင်းသားပုံတို့မင်းသမီးပုံတို့အမေဟဲ့လားအဲ့တော့ကိုနှစ်သက်ရာကိုတင်ကြတာပေါ့လေနော်အဲ့တော့ဘာပဲဖြစ်ဖြစ်ပါကျမကတော့နော်ယုံကြည်တယ်ယူသွတ်စီရတော့လူတိုင်းမှာအမျိုးမျိုးရှိကြတယ်เนาะဒါပေမဲ့လေကျမတို့ရဲ့ယူသွတ်တဲ့အရာဟာအဲ့ဒီအရာတွေအားလုံးထပ်ပို့ပြီးတော့ယူသွတ်တဲ့အရာဖခင်သခင်ဖြစ်တဲ့နာအာမင်ဘာကြောင့်လဲဆိုတော့ကျမတို့ကိုအသက်ပေးပြီးကယ်တင်တာယေရှုဖြစ်တယ်ကျမတို့ကိုအသက်ပေးပြီးကယ်တင်တာအခြားလူမရှိဘူးအခြားသောအရာတွေကကျမတို့အတွက်အဖို့ခပေးခဲ့တဲ့အရာမရှိဘူးကျမတို့ကိုထာဝရအသက်ကိုမရစေဘူးကျမတို့ကိုငရဲကနေလွတ်အောင်အဖို့ခပေးခဲ့တဲ့အရာလောကကြီးမှာအခြားဘယ်အရာမှမရှိဘူးဟုတ်ပါတယ်ကျမတို့လူတွေတယောက်နဲ့တယောက်ချစ်ကြတယ်မိတ်ဆွေတို့လည်းကျမချစ်ပါတယ်ကျမတို့လည်းချစ်ကြမယ်လို့ယုံကြည်ပါတယ်နော်မမုန်းမှုလို့တော့ယုံကြည်ပါတယ်အာမင် Okay ဒါပေမဲ့ကျမတို့အချင်းချင်းချစ်နိုင်နေဆိုတာထက်ဖခင်သခင်ကကျမတို့ကိုပို့ချစ်တယ်ကျမတို့အချင်းချင်းချစ်နိုင်နေဆိုတာထက်ယေရှုကကျမတို့ကိုပို့ချစ်ပြီးတော့ငရဲကနေကျမတို့သွားရမယ့်ဘေးကနေလွတ်မြောက်ဖို့ရန်အတွက်ကားတိုင်းကိုသူတက်ခဲ့တယ်ကားတိုင်းပေါ်မှာကျမတို့ရဲ့အပြစ်များအားလုံးကိုစေချောပြီးတော့ကျမတို့ကိုငရဲရဲ့တကားတွေကနေပြီးတော့ဆွဲနှုတ်ခဲ့တာဖြစ်တယ်အဲ့တော့ကျမတို့ဟာယူသွချင်းယူသွဖျားအတွက်ပဲယူသွပြီးတော့အသက်ရှင်သင့်တယ်လို့ကျမကတော့ယုံကြည်တယ်ဒါကြောင့်ကျမအသက်16နှစ်မှာမလေးရှားကိုရောက်လာပြီးခရစ်တော်ကိုသိပြီးအဲ့ဒီနောက်ပိုင်းမှာကျမရဲ့ဆုံးဖြတ်ချက်ကဘာလဲဆိုတော့ငါခရစ်တော်အတွက်ပဲအသက်ရှင်မယ်ငါဖေးယူတယ်လို့ငါ့ကိုပြောရင်တော့ငါဖျားယူယူတယ်လူပဲငါလုံးမယ်။ဘာဖြစ်လို့လဲဆိုတော့သူကပဲကျမအတွက်အသက်ပေးတယ်။သူ့အတွက်ပဲအသက်ရှင်ဖို့ရန်အတွက်ထိုက်တန်တယ်လို့ကျမယုံကြည်တဲ့အတွက်ကြောင့်အဲကြောင့်မလို့နော်ကျမနဲ့အတူကျမ်းမိုက်လေးတစ်ပိုက်ကိုဖတ်စေခြင်းနဲ့နှစ်ကောခန်းကြီးငါအငယ်73မှာတွေ့မယ်ဆိုအတူတကွာဖတ်ရအောင်1 2 3ငါတို့ဒီသူယူဖြစ်လျင်ဖျားသခင်အဖို့ဖြစ်ကြ၏စိတ်ကောင်းသောသူဖြစ်လျင်သင်တို့အဖို့ဖြစ်ကြ၏အာမင်နောက်တစ်ချိန်ပြန်ဖတ်ခြင်းနဲ့ငါတို့ဒီသူယူဖြစ်လျင်ဖျားသခင်အဖို့ဖြစ်ကြ၏ဖျားသခင်အတွက်ဖြစ်တဲ့လူတွေကသူယူဖြစ်လျင်တကယ်လို့များဒစုံတစ်ခုကိုငါဟာယူသွဖို့ရန်အတွက်ဖြစ်လာမယ်ဆိုရင်တော့ငါဖျားသခင်အတွက်ပဲဖြစ်မယ်တဲ့
Amen. Lure at was on Naga, two gong pime. Rabime, Naha, Paya the key at was so you know, a you geto, Naha atashime. Hallelujah, hallelujah. Amen. Ero, Jamaga, no, get in Jinala, Bideka, such on the joy, Jamai, a pine, Jamatanija, or phone bure, Jamapiobiare, Jamai, ye shugo, get in by shampi, Jamalek and Bidwabi, no, Jamapaya, Yenche, Sure, Jampiobiare, and no Jamapayane, but the Biro Blue say, Aji, Sure, Jampio, Jamapi, Jama, yes, say. ปู่ตัวเลยบาเปียวเลยสุยตะมี่ตะมี่เยชูฉิดตาတော့ก้าวมาเลยだเมตะมี่ပြောတာတွေน่าထောင်းတာအဖေစိုးရိမ်နေเนาะတမီးအဖေယေရှုကိုချစ်တယ်ဆိုပြီးတိုက်ပွားနေတော့မခုံချနဲ့เนาะယေရှုရင်ချစ်တယ်ဆိုပြီးတော့ခဏကိုမှဘုံနေပါတယ်တက်ပြီးတော့လူတွေကြားထဲမဝင်သွားနဲ့เนาะဟဲ့လားဘာဖြစ်လို့လဲဆိုတော့စိုးရိမ်နေကျွန်မအက်စထရီးမ်တအားဖြစ်သွားမှာစိုးရိမ်နေเนาะယံဖျားယူယူသွားပြီးတော့သုံးတစ်ခုလုံးမှာအရန်စ
ဘဝကိုစက်ကတ်ထားတယ်တွေကျမစကလုံးကြီးကြီးတွေပြောတော့ကျမအဖေကတော်တော်လေးစိုးရိမ်သွားပုံပေါက်တယ်အဲ့တော့ဆီယမဆာရာဆိုတာကနော်ဖခင်နဲ့နောက်ကိုလိုက်ခရေကပထမဦးဆုံးမိဘတွေရဲ့ comment ကိုကငါသမီးနော်ဖခင်ယူယူသွားပြီဆိုတဲ့ comment ဖြစ်တယ် hallelujah အမေတမေမိတ်ဆွေတိလာကျမရဲ့ဂျင်းနဲ့တယ်လောကမှာယူစရာတွေအများကြီးရှိတယ်စာယူယူတာလင်ဒါယူယူတာအများကြီးရှိတယ်တမေအဲ့ဒီယူတာတွေအထဲမှာယေရှုအတွက်ယူတယ်ဆိုတဲ့အရာကပို့ပြီးတော့နာမည်ကောင်းတယ်အာမင်ပြောပါဦးငါယူမယ်ယူတော့ဖခင်ယူပဲယူမယ်အာမင်ဘာလို့လဲဖခင်ယူယူရင်သင်ပြန်ပြီးတော့ဖခင်ကသင်ကိုကောင်းချီးပေးမှာဖြစ်တယ်အာမင်အဲ့တော့သင်တော့ရုပ်ရှင်မင်းသားမင်းသမီးယူလို့သင်ပတ်စံတပြားမှမရဘူးဟာလေလုယာအာမင်သင်တော့သင်စားတောက်တွေယူလို့ရှင်ဝိတ်တက်တာပဲရှိတယ်ဟုတ်လားကျွန်တော်ဘာမှမရဘူးယမယေရှုကိုယူရင်တော့သင်အတွက်များစွာသောအကျိုးရှိတယ်နောက်ကွယ်မှာဟာလေလုယာဖခင်ကနေများစွာသောအကျိုးကိုသင်ကိုထပ်ပြီးတော့ပေးမှာဖြစ်တယ်အဲ့တော့ကျွန်မကျေးဇူးတော်ကြောင့်ကျွန်မယေရှုကိုအသက်ဆော့ဆော့ဆီးဆီးမှကျွန်မတီခွင်ရတယ်ကျွန်မဖခင်နဲ့ပတ်သက်ပြီးတော့ယူသွတ်တယ်လူတွေကကျွန်မကိုပြောတယ်နော်ဟာဒီကောင်မလေးနော်ဖခင်ယူယူသွားပြီသူ့ကိုကြည့်ရတာတနာစရာလေးတဲ့ဘာဖြစ်လို့လဲဆိုတော့ကျွန်မကလေလူတွေကိုတွေ့တဲ့အခါမှာခရစ်တော်အကြောင်းပြောတယ်လူတွေကိုတွေ့တဲ့အခါကျွန်မပတ်စံကိုစိုက်ထိုးပြီးတော့သူတို့ကိုထမင်းကျွေးပြီးခရစ်တော်အကြောင်းပြောတယ်ကျွန်မရဲ့အားလေးရက်တွေမှာကျွန်မဧဝံဂေလိသွားတယ်ကျွန်မပတ်စံအကုန်ခံပြီးကခအကုန်ခံပြီးတော့လူတွေကိုလိုက်ပြီးတော့စကားပြောတယ်မင်းကလေးလေးဆိုတော့ချို့လူတွေကလည်းနော်အာနာပါနာနဲ့နားထောင်တာပေါ့လေဒီကောင်မလေးဘာများပြောမလဲဆိုပြီးတော့ဟုတ်လားကျမခရစ်တော်အကြောင်းသူတို့ကိုပြောပြတယ်လူချို့တွေကကျမကိုဝေဖန်တယ်သူကတော့ယူသွားပြီသူကတော့ကိုယ်ပစံအကုန်ခံပြီးတော့ဟုတ်လားကိုထမင်းကိုစားပြီးကြီးတော်နွားကြောင်းနေဆိုတာကြားဘူးတယ်မဟုတ်လားကိုထမင်းကိုစားပြီးတော့ကိုအလုတ်ကိုမလုတ်ဘဲနဲ့ဟုတ်လားသူများအလုတ်ကိုလုတ်ပေးတာလူတွေအတွက်အစေခံတယ်ကျမတို့အသင်းတော်စပြုတဲ့အခါမှာအမှုသမားတွေကိုကျမတို့တွတ်ကြိုတယ်နော်မလေးသူတို့ကိုကြိုဖို့အတွက်အောက်မှာဆောင်ရတယ်나이ဝက်လောက်သူတို့ကိုဆောင်ရတယ်သူတို့ကအလုပ်ပြီးတဲ့အခါမှာနော်အမေနော်ရေမိုးချိုးပြီးတော့ဟုတ်လားလာသူတို့လာဖို့အတွက်အောက်မှာကျမတို့ကထိုင်ဆောင်ပြီးတော့မသိရင်တကယ်ကို VIP လာတယ်လို့ပဲနာတကယ်တမ်းတော့နော်အမှုသမားတွေဖြစ်တယ်ဒါပေမဲ့သူတို့ကိုသွတ်ချိုးသူတို့ကိုအပင်ပန်းခံဆောင်ပြီးတော့ဖခင်เจ้าကိုလာဖို့ခေါ်ရတယ်လူအမြင်မှာတော့ဒါဟာယူသွတ်ခြင်းဖြစ်တယ်ကျမတို့ဖခင်เจ้า service ကအင်္ဂါနေ့ည12:00ဆိုအလုံးလေးတည်တဲ့အတိုင်းပဲနော်တကောင်ကြီးဖြစ်တယ်ည12:00မှာကျမတို့ဖခင်เจ้าလုပ်တယ်လူတွေကပြောတယ်အဲ့ဒါယူနေတာတဲ့အဲ့ဒါကတခုခုမှားနေလို့သူတို့စဉ်းစားတာလွန်လွန်းနေအဲ့လောက်ကြီးတိဖရားကိုညတကောင်ကြီးမှရှာစရာမလိုပါဘူးဘာဖြစ်လို့ကျမတို့ညတကောင်လုတ်တယ်လဲစတန့်ထွင်ပြီးလုတ်တာမဟုတ်ပါဘူးနော်ဘာကြောင့်လို့ကျမတို့လုတ်လဲဆိုတော့မလေးရှားနိုင်ငံမှာလူတွေကညဆိုရင်အလုတ်ပြီးတာ10:00ခွဲ11:00မှပြီးကြတာဖြစ်တယ်အဲ့တော့ကျမတို့မြန်မာလူမျိုးတွေကမလေးရှားမှာလဲ off day တွေကတနင်္ဂနွေနေ့မရအောင်အဲ့တော့ kait ညီတဲ့of the yes ဆိုတာမရှိဘူးတယောက်ကတနင်္လာရတယောက်ကဗုဒ္ဓဟူးရတယောက်ကတောက်ကြရအမျိုးမျိုးရကြတာအဲ့တော့ဘလို့နီးနေမှနေ့လေပဲလုံမယ်ဆိုရင်လူစုဖို့ရံတော့မဖြစ်နိုင်ဒါကြောင့်မလို့ကျမတို့ဟာညသကောင်12နာရီမှာလှုပ်ဆောင်တာဖြစ်တယ်အဲ့တော့12နာရီမှာလှုပ်တဲ့အခါလူတွေကပြောတယ်ဒါယူနေတာဒါဒီအချိန်ကြီးကဘုရားကြောင့်တွားရမယ့်အချိန်လားဒီအချိန်ကဘုရားရှစ်ခိုးတဲ့အချိန်လားဒီအချိန်ကနိုင်ကလတ်တွားတဲ့အချိန်နော်မကောင်းတဲ့မိန်းမတွေထွက်တဲ့အချိန်မကောင်းတဲ့ယောက်ျားတွေထွက်တဲ့အချိန်အဲ့လိုမျိုးပြောတယ်ဒါပေမဲ့ကျမပြောတယ်မကောင်းတဲ့လူတွေတော့ညသကောင်မှာအဲ့လောက်စူးစမ်းပြီးတော့လှုပ်တယ်ဆိုရင်မကောင်းတာကိုစူးစမ်းပြီးလှုပ်တယ်ဆိုကောင်းတဲ့လူတွေကကောင်းတာကိုညသကောင်မှာစူးစမ်းပြီးတော့ပို့လှုပ်တဲ့နာဖြစ်တယ်
Amen. Amen. Macau ni lu rong ma. Alau apiman kamera linga nai ti nai kala matua ka. Mana jalan le jom pianta. Alau ti jauza nai ni. So ye. Papi lu payah tu cuma ruga macauza nai arale. Ane cuma le kogo senkore. Cuma ru dino sabiure kama lu re beduma mayom di. Dino total melu beduma macam. Papi lu so nyasa nai piajang whip you go kue lu. No. Dah you ni le apa le. Terus lu you le lu miam nyasa sa Malaysia ma. Miami mesil awa bulu terus tenara. Tapi macam jizi akau ni. Cuma lu weh you le lu di Malaysia ma. Miami sih. Hallelujah. Amin. Amin. Cuma lu piajang ma lu le apa sih ma. No caw ya kau ni ajo. Apa sih ingat ni le ma. Cuma lu whip you go kue le. Acho do cuma lu no. Tiga event sesi le nyari so lu le tomle ngah town ti. Cuma lu piajang tadi jete ti si bule. Hallelujah. Hallelujah. Aro tiga ram. Cuma lu ye atta ha. Piajat wa atta shembi so ye. Paulu piad lu weh. You tu swane. Piajat wa atta shente na. Pshete. Amin. Cuma lu apa yang le atta meshimane. Piajat gan cuma lu go lojena. Cuma lu ye ayah kateng go lojena. Cuma piajat gan cuma lu go miole na. Cuma lu ye alung go tu atta baby lu atta shempo ye atta pshete. Cuma Paulu apa yore. Ngah ha piajat wa atta shene so ye no. Ngah ha. Tu juga itu atasnya me. Sekarang ni tu pihon luar itu apa sih leme? Luar itu dengan atasnya dia pemain atasnya leme. Hala, ni kau la sabi bila eh, hala, orang ni tuh cina indah la atasnya me. Tapi payah tu atasnya no, orang ni tuh cina indah la bejuma ru atasnya lumia. Ayah kat time baby ru atasnya boleh andra lo ade. Amin. Bejuma ru jangan sari ma. Luar itu yang aku bejuma ru mienya barai. Okay, ini luar ru bejuma ru no ini pihade. No ini ga, degi ku payah you jure itu pihade. Tu guluriga youtu deh lo kojar. Bajang leh suruh tu ha. Peduga mati mau masak deh cima. Kau ni ane terkama mau mayuabu deh deh cing. Terkama nyeji boma ye luan mojen sura mesi pura cing. Ye sura alamyo nojemaru ada dikema halah yeji deh banyak sura mienbura. Mumno ekema luriya terkama yeji deh sura mienbubu. Ye luan mojen pira sura terkama mcaabubu. Tapi eri cima no eha. Payah kan ha, tu go pure itu atte moji usaud eh. Ye luar mojin pime sura go tu cote yar itu atte moji usaud. Eri kaluriya bahpi oleh tu go jure lu pure. Ero di ni macam aju dia ujang pure biar cene. Tu ne adu dulai juna imbo yang dua biasa. Amin. Hallelujah. Benar payah tu aju tu cene. Amin. Then mohon no cah yar itu then aju tu yar lima. Bosat then nalong dah. Kuku ne itu then juma be. Ero aye day be siri yane juma la. Day be mesiri yane juma la. Naku be then juilo yar biasa. Mohon no kuku ne itu luriya Yui ma, yuja ma, be pihade. Aye pihak kami, apio kami lo, terus orang tu kuat terus yuma be pihade. Lo payah tu yuma. Okay, cuma ni tu di yuta de lutiau canggu cuma rojia. Hebe kani sete angai kene ma pihade. No hebe kani sete angai kene go along atu tu passage ni tu bisu payah 1 2 3. No ini mungkin deh do amu ayaro go popya do biare jogo kaya bima. Yang cuci apin cawyon do sesiwe, mimi endu endaro go ke Tinjeng ah, temu go delay. Todo Yongjijin apa logi daro go apa tinjwe Yongjijin eshno piamat cengule amwe kaya I. Ero pertama uzo, noi tetahu cuma bahmiya dalezo. Noi di mmiya dedo amu yaro go popya do biare jogo kaya bima. Noi si go payau lalezo, payad ken tangani lare biare jo yau lare. Biar bang cuma ne du biar bang payas gaya yau lare. Noi ha, ari kima luri alung apa ya ye si mau ma ni nyuja re lu jangan sanga tungtung thare kiji pite, apa ya si mau ma alung a tenyi tenyu the lanlu eja re, alu alung a apa the ma caya ni re ache ma, noi dia apa the kabe piham meto du pite, tu ne benda biru naud ni ama belu piu thale solution ye, no cumaru cici re kama, tua beduga ma lu beduga ma Payau masyarakat cima, tu dia out teka be payau syarat. Dah jangan mula le payau tu uzgah piora bo, no. Ro payaga ludiya uzgah piu bo sura. Luar le payau syar, umar le. No esy go payau la uzgah piora sura. No iya tu lo cina lo piu ni ni le lumah. No iya payane a change ni le lu. Ni dah ima quiet time ye le lu. Ni dah ima suit down ni le lu. Ni dah ima devotional lo ni le dua mio piade. Panaya devotional lo le. Panaya quiet time ye le. Panaya suit down le. Cuba piade. Malu piade jabi. Pablo le. Piade jangan mama puna.
ဖခင်ဖွင့်ဖွင့်မဖွင့်ဖွင့်သင်တဲ့ဖခင်ရဲ့ကြားထဲက relationship ကပြတ်เสียအကြောင်းမရှိဘူးဖြစ်တယ်အာမင်အချို့လည်းပြောတယ်မလုပ်ဖြစ်တာကြာပြီကျွန်တော်တငယ်ချင်းကလည်းမလုပ်လို့လေကျွန်တော်အခန်းဖို့ကသိပ်မကောင်းဘူးသူကသိပ်ပြီးဖခင်ကိုမဆာငတ်ဘူးမိတ်ဆွေလူတွေဟာဘာကြောင့်မလို့ဒီလိုမျိုးပြောတယ်လေဆိုတော့သူတို့ဟာအခြားသောလူကိုသူတို့ဘဝအတ္တတာကိုလွှမ်းမိုးခွင့်ပေးလိုက်လို့ဖြစ်တယ်အချို့လူတွေကအဖို့ကောင်းမှလုပ်တဲ့လူတွေရှိရဲ့ဒါပေမဲ့မိတ်ဆွေသိလားယူသွတ်တဲ့လူတွေကအဖို့ကောင်းကောင်းမကောင်းကောင်းသူတို့ကဆက်ပြီးတော့ဖျားနဲ့ဆိုင်တဲ့အရာတွေကိုလှုပ်ဆောင်နေစေပဲဖြစ်တယ်ပြောပါအောင်ယူသွတ်တဲ့လူတွေကအဖို့ကောင်းကိုမဆောင်မိတ်ဆွေသိလားတင်တစုံတစ်ခုယူသွတ်လေသူများလှုပ်လို့မလှုပ်လို့တင်တကယ်လှုပ်တယ်ဟုတ်တယ်နော်အဲ့တော့ noy ကြီးသူကဖျားနဲ့အချင်းယူတာယူယူတွတ်တွတ်ကိုအချင်းယူတာဖြစ်တယ်ဘေသူကမှအဲ့ဒီခင်မဘေလူတယောက်ကမှဖျားနဲ့အချိန်မယူတော့တဲ့အချိန်မြေကြီးတစ်ခုလုံးကကွာဖျားเจ้าတစ်ခုလုံးကတော့မဟုတ်ဘူးနော်မြေကြီးတစ်ခုလုံးမှာဘေလူတယောက်ကမှဖျားမျက်နာကိုမရှာတဲ့အချိန်မှာနောအေးတယောက်ထဲကနေ့တိုင်းဖျားနဲ့အချိန်ယူနေတယ်တကယ်လို့များဒီခေတ်ကြီးမှာဘယ်သူမှဖျားကိုမရှာတော့ဘူးဘယ်သူကမှဖျားကိုမချစ်တော့ဘူးဆိုရင်တော့မိတ်ဆွေနဲ့ကျမဖျားကိုစစ်ချစ်အောင်ပါလားကျမတို့က trend နောက်ကိုလိုက်ဖို့မဟုတ်ဘူး trend တော့ခရီးစီးကြောင်းနောက်ကိုလိုက်ဖို့မဟုတ်လူငယ်တွေကျမတခါတည်းပြောချင်တယ်တကယ်ဘယ်တော့မှခရီးစီးကြောင်းရဲ့လွှမ်းမိုးမှုကိုမခံပါနဲ့တင်ကိုယ်တိုင်ကသာခရီးစီးကြောင်းကိုအစပြုတဲ့လူဖြစ်ပါစေကျမရဲ့ဆုံးဖြတ်ချက်ကအဲ့ဒါဖြစ်တယ်သူများလှုပ်တိုင်းကျမလိုက်မလို့ကျမလှုပ်တဲ့အရာကိုလူတွေလိုက်လို့ရမယ်အာမင်ဖခင်ကိုသင်ယူသွတဲ့အရာကိုလူတွေလိုက်ပြီးတော့ယူသွပါစေသူများတွေဖခင်ကိုမချစ်တဲ့အရာကိုသွားအားမကြနဲ့အဲ့ဒီလူတွေလိုလိုက်မလို့နဲ့အဲ့လူတွေကပျက်စီးခြင်းမှာလမ်းဆုံးမဲ့လူတွေဖြစ်တယ်။အဲ့တော့အရင်အမကြနဲ့အဲ့အသက်တာတွေအရင်ခွန်အားမရနဲ့။အာမင်။ဖခင်ကိုသင်ကဆက်ပြီးတော့ချစ်နေဖို့လိုတယ်။နောအေးလိုပဲတလောကလုံးကဖခင်ကိုမရှာတဲ့အချိန်မှာတော့သူတယောက်တည်းကဖခင်ကိုရှာနေတယ်။ကျမနဲ့ဒီနေ့ဝင်ခံရအောင်။ကျမနဲ့ဒီပြောရအောင်။ငါဖခင်သခင်ကိုအချိန်နေတိုင်းမှာရှာမယ်။လူတွေဖခင်ကိုရှာသည်ဖြစ်စေလူတွေဖခင်ကိုမရှာသည်ဖြစ်စေငါဖခင်သခင်ကိုရှာနေမှာပဲ။ဘာကြောင့်မလို့လဲဆိုတော့ငါဖခင်နဲ့ပတ်သက်ပြီးယူသွတ်တဲ့သူဖြစ်တယ်။ယူသွတဲ့လူကအဖို့ကောင်းလို့လောက်တာမဟုတ်ဘူးယူသွတဲ့လူကသူများလောက်တလောက်ပဲလောက်တာမဟုတ်သူများထပ်ပို့လောက်တယ်အာမင်အတေအစားတော့ကို crazy ဖြစ်ပြီဆိုရင်လေပို့ကိုပို့တယ်တော့ကျမတို့မြန်မာနိုင်ငံမှာဆိုရင်ကျမတို့အတိအချို့တွေကအစားတော့နေပတ်သက်အရင် crazy ဖြစ်တယ်ဘယ်လောက်ဒီ crazy ဖြစ်လဲဆိုသူနေတာတောင်အစားတော့တခုကမြောက်အရက်မှာရှိတယ်ဆိုတောင်နဲ့မြောက်နှစ်နာရီလောက်ဝေးတဲ့နေရာကိုသွားစားတယ်ပို့ကိုပို့တယ်အဲ့တော့သူဘာလို့ခေါ်လဲအစားတော့ယူလို့သူ့ကိုခေါ်တာဖြစ်တယ်အယူနေတဲ့ဆိုခရဲကသူကပို့ကိုပို့တယ်ဟလာအစားတော့တော့အလောက်ဖိုးခါပေးနိုင်နေဆိုကျမတို့ဖခင်နဲ့ပတ်သက်ပြီးယူတယ်ဆိုတာတာမန်လေးဖခင်ကြောင့်လာတက်ယုံမဟုတ်ဘူးယူတယ်ဆိုတညာလုံးစုတောင်းနေတာမျိုးဖြစ်တယ်ဟာလေလုယာဘသူမှစုမတောင်းတဲ့အချိန်မှာတင်ထပြီးတော့တောင်းနေတာမျိုးဖြစ်တယ်ဟာလေလုယာတင်ဘသူကမှဖခင်မျက်နာကိုမရှာတဲ့အချိန်မှာတော့တင်ကနေ့တိုင်းရှာနေတာမျိုးဖြစ်တယ်ခံစားချက်မကောင်းရင်လည်းဖခင်ကိုရှာတယ်ခံစားချက်ကောင်းရင်လည်းဖခင်ကိုရှာတယ်စိတ်ပါရင်လည်းဖခင်ကိုရှာတယ်စိတ်မပါရင်လည်းဖခင်ကိုရှာဘာဖြစ်လို့လဲ I am crazy for Jesus ငါဟာယေရှုအတွက်ယူတို့နေတဲ့သူဖြစ်တယ်။ငါယေရှုအတွက်ငါရဲ့အထင်ထဲမှာမီးကတောက်လောင်နေတယ်။ဒီနေ့ယေရှုကအဲ့ဒီမီးကိုဒီညမှာသင်တို့ကိုတို့ထိချင်တာဖြစ်တယ်။တူတာမန်လေးပဲဖခင်အတွက်အသက်ရှင်ရောပြည့်ကြံခဲ့လိမ့်မယ်။ဘာဖြစ်လို့လဲဖိအားတွေတိတ်များတယ်။ဒီကာလကြီးကစုံစမ်းခြင်းတွေအရင်များတယ်။ဖိအားတွေအရင်များတယ်။သင်ကတကယ်ဖခင်နဲ့ပတ်သက်ပြီးယူတွေ့တဲ့လူမဟုတ်ရဲ့။ပြည့်ကြံခဲ့ဖို့တိတ်လွယ်တယ်။တိတ်လွယ်တယ်။ပြောပြစီကျမနဲ့အတူတော့တကယ်ပဲစတင်ပြီးတော့ဖခင်သခင်ကိုယူတွေ့တဲ့နေပေတဲ့ကိုကျမတို့ခြေလှမ်းလှမ်းရအောင်ဖခင်အတွက်လောင်မြိုက်နေတဲ့အခြေအနေအထိကျမတို့သွားကြရအောင်အာမင်အဲ့သူများတွေဖခင်ကြောင့်မသွားတိုင်းကိုမသွားတာမျိုးမဟုတ်ပါနဲ့သူများတွေကို Facebook မှာဖခင်အခုလိုမျိုး service ကိုကြည်နေတဲ့အချိန်မှာချို့လူတွေကဟလာအခြားသောအရာတွေ channel တွေဝင်လာတယ်သူများလောက်တိုင်းလိုက်မဟုတ်ပါနဲ့ပြောလိုက်ပါ I'm crazy for Jesus hallelujah ပြောပါအောင် crazy loveတဲ့ဟာယေရှုကိုယူယူတတချစ်တယ်အာမင်ပြောပါအောင်ငါယေရှုကိုယူယူတတချစ်တယ်ယူယူချစ်တာလားမဟုတ်ဘူး so in love with Jesus ယေရှုကိုအယံချစ်တဲ့လူဖြစ်တယ် hallelujah ယေရှုလိုနေတာအဲ့လိုလူမျိုးဖြစ်တယ်အမျိုးသမီးတယောက်ကတည့်ရကြတော့ယေရှုစီကိုလာတယ်ဘာလို့လိုက်လဲဆိုသူ့လက်ထဲမှာတံပိုးအယံကြီးတဲ့나루စီမွေးခွက်ကြီးကိုခွဲလိုက်တယ်
လူတွေကပြောတယ်ဒီမိမအယူပဲဒီလောက်တန်ဖိုးကြီးတဲ့အရာကြီးကိုဘာဖြစ်လို့ခွဲရတာလဲအဲ့ဒီထဲထွက်လာတဲ့စီမှန်သမျှအားလုံးကိုတကယ်တော့အဲ့ဒီစီကတကယ်တော့သူတို့ထားပြီးသုံးမယ်ဆိုတစ်နှစ်လောက်ထားပြီးသုံးရမှာပါသူတို့သုံးမယ်ဆိုနှစ်နှစ်သုံးနှစ်လောက်ထားပြီးသုံးကြတာပါရေမွေးလိုပဲလေတခါတည်းအကုန်လုံးလောင်းချလိုက်တာမှမဟုတ်တာဒါပေမဲ့ဒီအမျိုးသမီးကဘာလုပ်လဲသိလားအဲ့ဒီနာရုစီမွေးခွက်ကြီးကိုခွဲပြီးတော့ယေရှုခြေထောက်တစ်ခုလုံးကိုသူလိမ့်ပေးတယ်အဲ့ဒီရှိရှိသမျှအရာအားလုံးကိုယေရှုကိုပူဇော်လိုက်တယ်အဲ့ဒါဘာလဲသိလား crazy love ယေရှုကိုယူယူတွတ်တွတ်ချစ်တာတာမန်ချစ်တာမဟုတ်ဘူးတနေ့တတို့ပဲတွုံတော်လို့ပြောတာမဟုတ်အဲ့ဒါဘာလဲယိုးယိုးချစ်တာဒီနေ့ကျွန်တော်တို့ကယေရှုကိုယိုးယိုးချစ်ယုံနဲ့မလုံလောက်ဘူးဖြစ်တယ်ယေရှုကိုယူယူတွတ်တွတ်ချစ်ဖို့ရန်အတွက်လိုတယ် everything ငါမှာရှိရှိသမျှအရာအားလုံးကိုတော့ကိုပေးဖို့ရန်အတွက်ထိုက်တန်နေဆိုတဲ့မေတ္တာမျိုးနဲ့ချစ်ဖို့ရန်အတွက်လိုတယ်ယေရှုကဒါကြောင့်မလို့ပေတရုကိုမေးတယ်ပေတရုသင်ဒီငါကိုချစ်သလားပထမမေးဒါပေမဲ့နောက်တစ်ခေါက်ထပ်မေးဒီမှာရှိသမျှလူအားလုံးထက်ငါကိုချစ်သလားယေရှုလိုချင်တာတာမန်ချစ်တာမဟုတ်သူများထက်ပိုချစ်တဲ့လူကိုလိုချင်တာဖြစ်တယ်ကျမရဲ့စကားမှာကိုရောကျမကိုရောကိုအချစ်ဆုံးမင်းဖြစ်တယ်ဟာလေလုယာကျမရှိရှိသမျှအရာအားလုံးကျမဘုရားမှာရှိရှိသမျှအရာအားလုံးအထက်ကိုရောကိုပိုချစ်တယ်အာမင်ဒီနေ့ကျမတို့ပထမဦးဆုံးနောအေးမှာရှိတဲ့အရာဘာလဲ crazy love ဖြစ်တယ်ဖခင်ကိုယူယူတွတ်တွတ်ချစ်တယ်ဒုတိယအနေနဲ့အဲ့ဒါကတော့ဘာလဲဆိုရင်ကျမတို့ခုနကတုန်းကစံပိုက်လေးကိုပြန်သွားစေခြင်းနဲ့ဟေဘဲ7အငယ်9မှာဒုတိယနေရာမှာဘာမြင်ရသလဲ노အေးဒီမမြင်ရသေးသောအမှုအရာတို့ကိုဖော်ပြသောဗျာဒိတ်တော်ကိုခံရပြီးမှယုံကြည်ခြင်းအပြင်ကြောက်ရွံ့သောစိတ်ရှိ၏ဒုတိယတစ်ခုကတော့노အေးမှာရှိတဲ့အရာက crazy faith ဖြစ်တယ်ယုံကြည်ခြင်းအပြင်ပြောအောင်ယုံကြည်ခြင်းအပြင်အာမင် no a you you တတယုံကြည်ရိုးရိုးယုံတာမဟုတ်စဉ်းစားကြည့်ပါအဲ့ဒီချိန်မှာတခါမှမုန်းမရွာဘူးသေးဘူးတခါမှရေမကြည့်ဘူးသေးဘူးဒါပေမဲ့ no a ရလေယုံတယ်ဖခင်ပြောတဲ့အရာကိုယုံတယ်ဖခင်ကောင်းငင်ကနေမိုးလာမယ်လို့ပြောတဲ့အရာကိုယူယူတတယုံတယ်သူဒီအရာကိုတိဆောက်တဲ့အခါမှာသူဒီအရာကိုလုပ်တဲ့အခါမှာဘသူကမှအာမပေးဘူးဖြစ်တယ်သူရဲ့မိသားစုတွေကလွဲလို့သူရဲ့မိသားစုကတော့သူ့ကိုမယုံရင်လည်းမရဘူးသူရဲ့နော်သားသမီးတွေနဲ့မိန်းမတွေဖြစ်နေတယ်ဆိုတော့လေသူကမယုံလို့မရဘူးသူဒါပေမဲ့ဂျန်တဲ့လူဘယ်သူကမှသူ့အာမပေးသူ့ဘာပြောလဲသိလားသူ့ကိုကဲ့ရဲ့တယ်ဒီလူကအယူပဲမဖြစ်နိုင်တဲ့အရာကိုလုပ်နေတယ်ပြီးတော့ဖခင်သူ့ဘာလို့ခိုင်းသေးလဲဆိုလူတွေလိုက်ပြီးအဝင်ကလေးပြောခိုင်းသေးတယ်ဒါကိုသူကယုံကြည်ခြင်းနဲ့သူစတင်ပြီးတော့လှုပ်ဆောင်တယ်မေဆွေတိလာဖရာသခင်ကသူ့စီကိုတိုးဝင်တဲ့လူတွေစီမှာမျောလင်းတဲ့အရာပါလေဆိုယုံကြည်ခြင်းဖြစ်တယ်။ငါစီကိုချင်းကတ်တဲ့အခါမှာယုံကြည်ခြင်းမပါဘဲနဲ့မချင်းကတ်နဲ့။ငါစီကိုချင်းကတ်တဲ့အခါယုံကြည်ခြင်းမပါရင်ဖရာသခင်စိတ်တော်နဲ့မတွေ့နိုင်ဘူးလို့ပြောတယ်။ဖရာစီကိုလာတဲ့အခါမှာကျမတို့ဟာယုံကြည်ခြင်းအပြည့်ဝနဲ့လာဖို့လိုတယ်။ဖရာသခင်ကဘာမဆိုတတ်နိုင်နေဆိုတာကိုယုံဖို့လိုတယ်။ဖရာသခင်ကအနာရောဂါငြိမ်းစေနိုင်တယ်ဆိုတာယုံဖို့လိုတယ်။ဖရာသခင်ကငါ့ကိုသုံးမယ်ဆိုတာကိုယုံဖို့လိုတယ်။လောကကြီးမှာအကယ်လို့ဖရာသခင်သုံးမယ်ဆိုတာယုံဖို့ခက်ဆုံးသူကကျမပဲဖြစ်တယ်ဘာဖြစ်လို့လဲဆိုကျမဘယ်လောက်ထိအားနည်းလဲဆိုတော့ကျမသိတယ်တင့်ကိုဖျားသုံးမယ်ဆိုရင်တော့ကျမယုံရဲသေးတယ်ကျမကိုဖျားသုံးမယ်ဆိုတော့ကျမဘယ်တော့မှမယုံရဲခဲ့ဘူးယေရှုကိုမရခင်ကကျမဒီဘယ်လောက်ထိအားနည်းလဲဆိုတော့ကျမကိုအတိဆုံးဖြစ်တယ်ဒါပေမဲ့ယေရှုကိုရလာတဲ့အခါဖျားခင်ကျမချစ်တဲ့အခါဖျားခင်ကကျမကိုသူ့ကိုယုံခိုင်းတယ်ကျမကိုကျမမယုံတော့ဘူးဒါပေမဲ့ကျမယေရှုကိုယုံတယ်ယေရှုပြောင်းလဲပြီးရင်ကျမဘာမဆိုဖြစ်နိုင်လဲယေရှုပြောင်းလဲပြီးရင်ကျမကိုဖခင်ဘလို့မဆိုအသုံးပြုနိုင်တယ်လို့ကျမယုံတယ်ဒါကြောင့်မလို့ကျမဒီနေရာမှာမတ်တက်ရနေတာဖြစ်တယ်ဒီနေရာမှာကျမမတ်တက်ရတာဒီကျမရဲ့ခွန်အားကျမရဲ့စွန့်အားပေါ်မှာအမိပြုပြီးကျမယက်နေတာမဟုတ်ပါဘူးယေရှုခရစ်တော်ဟာကျမကိုဗိသိက်အသုံးပြုပြီးမိတ်ဆွေနှလုံးသားကိုပြောင်းလဲစေမယ်လို့ကျမယုံကြည်လို့ဖြစ်တယ်ယုံကြည်ခြင်းဟာကျမတို့ရဲ့အသက်တာမှာမရှိမဖြစ်လို့ရတယ်။ဟာမေတာမန်ယုံကြည်ခြင်းမဲမဟုတ်ဘူး။မဖြစ်နိုင်တဲ့အရာတွေကိုပဲလေဖြစ်စေနိုင်တယ်ဆိုတော့ယုသစွာယုံကြည်မှုမျိုးကျမတို့ရဲ့အသက်တာမှာရှိဖို့လိုတယ်။ဒီနေ့မိတ်ဆွေသင်ပါကိုယုံကြည်လေ။အချို့လူတွေဘာမှတော့မယုံတော့ဘူး။နေ့တိုင်းထမင်းစားရရင်ပြီးရောဆိုအသက်ရှင်နေတဲ့လူတွေရှိရဲ့။အချို့လူတွေယုံကြည်ခြင်းနဲ့မထားတော့ဘူး။မောလို့တဲ့ယုံကြည်ခြင်းကစောင့်ရတယ်တဲ့။ဒါပေမဲ့ကျမပြောပြခြင်းနဲ့ကျမတို့ကကိုယ့်ကိုယ်ကိုယုံကြည်သူလို့ခေါ်တဲ့သူတွေဖြစ်တယ်။ဟုတ်လား။တင့်ကိုယ်တင်ယုံကြည်သူလို့ခေါ်လား။ကျမတို့ကိုယ်ကိုယုံကြည်သူလို့ခေါ်တယ်ယေရှုကိုကျမယုံကြည်တော်သူဖြစ်တယ်ဟာလေလုယာအာမင်အဲ့တော့သင်ယုံကြည်သူလို့ခေါ်ရဆိုနေ့တိုင်းမှာယုံကြည်ခြင်းနဲ့အသက်ရှင်နေဖို့လိုတယ်ယုံကြည်နေတဲ့အရာတစ်စုံတစ်ခုကြီးကြီးမားမားရှိရမယ်ဟာလေလုယာကျမဆက်လက်ပြီးတော့ယုံကြည်တယ်ကိုတော်ကျမကိုလူတသန်းရှိတဲ့အသင်းတော်အစားပြုနိုင်တဲ့အခွင့်ကိုပေးပါကိုတော်ကျမကိုနိုင်ငံတကာမှာအေဝင်ဂေလိခရုစိတ်ကြီးတွေမှာဟောနိုင်ရတဲ့အခွင့်ကိုပေးပါကျမဆက်လက်ပြီးတော့ယုံကြည်နေတဲ့အရာရှိတယ်ဒီနေ့သင်မှာယုံကြည်ခြင်းရှိလားဘာ
ဖျားခင်တဲ့အမြေကြီးမှာထားထားတာထမင်းစားယုံနေခိုင်းတာမဟုတ်ပါဘူးဒါဆိုကောင်းကင်ပြန်ခေါ်သွားလို့ရပြီဖြစ်တယ်ဘာဖြစ်လို့လဲအဲ့လောက်ယုံယူပါယုံတည်တည်လေးအတွက်ဖျားခင်တဲ့အမြေကြီးမှာထားထားတာမဟုတ်ဘူးဖြစ်တယ်ဖျားခင်တဲ့အမြေကြီးမှာထားထားတာကြီးမားတဲ့အမှုတွေကိုပြုဖို့ရန်အတွက်နတ်ဆိုးမောင်မိုက်တကိုးရဲ့လို့ရဲ့တွေကိုဖြိုချဖြည့်စည်းဖို့ရန်အတွက်ဖြစ်တယ်ဒါတွေဟာဖျားခ
ောက်ထိယုံကြည်နေလဲသင်ဘာတွေကိုယုံကြည်နေတာလဲအကျိုးလူတွေယုံကြည်တဲ့အရာလေးတွေအရင်သေးလို့နဲ့ဖခင်ကအဲ့ထက်ကြီးမားပါတယ်ကိုတို့ကျွန်တော်ကြောင်းကောင်းကောင်းတက်ရဖို့အဲ့လောက်ပဲမယုံကြည်နဲ့ကြောင်းကောင်းကောင်းတက်ရတိုင်းသင်ဘဝကြီးအနာဂတ်ကြီးကောင်းသွားမှာမဟုတ်တခါတည်းယုံကြည်ပါကိုတို့ကျွန်တော်ကြီးမားစွာအသုံးပြုပါကျွန်တော်ကိုမီလီယံနာဖြစ်စေပါကိုတို့ကျွန်တော်အားဖြင့်လူငယ်တွေသိမ်းတဲ့ချီပြောင်းလဲစေပါလူတွေများစွာနမိတ်လက္ခဏာပြုတဲ့သူကျွန်တော်ကိုဖြစ်စေပါမဖြစ်နိုင်တဲ့အရာတွေကိုဖျားပြောလာရင်ယုံကြည်ရတဲ့သူဖြစ်ရကျွန်မအခုလိုပြောနေတဲ့အရာတွေကျွန်မမှာအားလုံးပြည့်စုံနေလို့ကျွန်မယုံရဲတာမဟုတ်ရည်စရာကောင်းတယ်ကျွန်မကတကယ်တမ်းတော့ဘာမှမရှိတဲ့လူတစ်ယောက်ပါကျွန်မအမှုတော်ထဲမှာအစာပြုတဲ့အချိန်မှာနေ့စဉ်သုံးစရာဘတ်ကားခတာကျွန်မမှာမရှိဘယ်လောက်ထိခက်ခဲခဲလဲဆိုရင်ကျွန်မစံစာကြောင်တက်တဲ့အချိန်မှာနေ့တိုင်းစားစရာနေ့လည်စာမရှိဘူးကျမတို့အကြောင်းမှာနိုင်ငံတကာလူတွေလာတက်တယ်အိန္ဒိယနေလာတက်တယ်အိန္ဒိယเนาะဒါဒီအိန္ဒိယသူတွေရှိတယ်သူတို့စီကနေနေ့တိုင်းမှာကျမအစားအသောက်ကတ်စားရတယ်သူတို့စားတဲ့အစားအသောက်ကလည်းအရင်မကောင်းပါဘူးနေ့တိုင်းမှာဘာစားလဲသိလားဥနီနဲ့သခွားသီးတုပ်စားတယ်အဲ့ဒါအကောင်းဆုံးနေ့လည်စာဖြစ်တယ်ဒါပေမဲ့ဥနီနဲ့သခွားသီးတောင်မှကျမမှာမရှိဘူးသူများစီကနေကတ်စားရတယ်စပြတဲ့ဇာစပြမရှိဘူးအဲ့ဒီအိန္ဒိယမကြီးစပြအတုံးကိုတယောက်တစ်လှည့်သုံးတာအရင်ခက်ခဲခဲ့တယ်အဲ့ဒီအချိန်နေရနေအစပြတာဒါပေမဲ့ကျမလေကျန်းစာကြောင့်တက်တဲ့တစ်ချိန်လုံးမှာကျမဘာယုံလဲသိလားဘုရားသခင်ကျမကိုကြီးစွာအတုံးပြုမယ်လို့ယုံတယ်ကျမကိုဘုရားသခင်ဟာအသင်းတော်တွေအစပြုခွင့်ပေးမယ်လို့ယုံတယ်ဒါပေမဲ့ကျမမှာအသင်းတော်တောင်မရှိဘူးဖြစ်တယ်ကျမတက်ခဲ့တဲ့အသင်းတော်ကကျမကိုယူသွားပြီးအခြားသောဘာသာစကားတွေပြောတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝလို့ဒီတယောက်ယူသွားပြီးဆိုပြီးကျမကိုပေးမယ်ပေးထားတာဖြစ်တယ်အဲ့စူးစားကြည့်ပါကိုမစက်ကက်စရာအတင်းတော်တော့မရှိဘူးကိုမပစံလည်းမရှိဘူးဒါပေမဲ့ကျမနေ့တိုင်းမှာယုံနေတဲ့အရာဘာလဲဆိုဖခင်ငါ့ကိုကြီးမားစွာအသုံးပြုမယ်ဘာလို့လဲကျမကိုကျမကြည်လို့မဟုတ်ကျမရဲ့မျှော်လင့်ခြင်းကျမရဲ့ယုံကြည်ခြင်းအားလုံးကယေရှုဖြစ်တယ်သင်မှာဘာမှမျှော်လင့်စရာမရှိရင်ကိုယ့်ကိုယ်ကိုလမ်းကြည့်လိုက်ရင်တော့ဘာမှမရှိဘူးအိတ်ကတ်ထဲမှာလည်းတပြားမရှိဘူးသင်မှာပိုင်ဆိုင်တာတပြားမှမရှိဘူးဆိုကိစ္စမရှိဘူးကျမတို့အားလုံးအတူတူပဲဖြစ်တယ်အာမင်ဒါပေမဲ့ကျမတို့မှာရှိတဲ့အရာကလူတွေအားလုံးမှာရှိတဲ့အရာထက်တာပြည့်ကြီးတဲ့အရာဘာလဲဆိုယေရှုဖြစ်တယ်။ယေရှုကအရာခက်သိမ်းကိုတတ်နိုင်တယ်။ယေရှုကဘာမှမတတ်နိုင်တဲ့လူတွေကိုအားနေသောသူတွေကိုအားကြီးသောသူတွေဖြစ်စေတယ်။ဘာမှမရှိတဲ့သူတွေကိုရှိတဲ့သူတွေဖြစ်လာစေတယ်။အာမင်။ကျွန်မပြန်ပြီးတော့လေ့ကြည့်တိုင်းမှာကျွန်မဘဝရဲ့အသက်တာအခုကျွန်မအသက်30နော်ဒီလာမယ့်ဇွန်လ20ရက်နေ့မှာပြည့်မယ်။အဲ့ဒီအတွက် 30 days to 30 ဆိုပြီးတော့ကျွန်မ series တစ်ခုနဲ့ကျွန်မအခုဝင်ငှနေတယ်။ကျွန်မဘဝကိုကျွန်မပြန်လှည့်ကြည့်တဲ့အခါမှာကျမဘာမှမရှိခဲ့ပါဘူး။ဒါပေမဲ့ကျမမှာရှိခဲ့တဲ့ယေရှုကအရာအားလုံးထက်လုံလောက်တယ်။အဲ့ဒီယေရှုကသူ့ကိုစိတ်နှလုံးအကျွမ်းမဲ့နဲ့ချစ်တယ်ဆိုရယ်။သူ့ကိုယုံကြည်တယ်ဆိုရယ်။ကျမတို့ရဲ့အသက်တာကိုပြောင်းလဲပေးနိုင်တဲ့ဖခင်ဖြစ်တယ်။မိတ်ဆွေသိလား။နောအေးဟာအဲ့ဒီယုံကြည်ခြင်းကြောင့်သူ့ရောသူ့ရဲ့မိသားစုရောဟာကယ်တင်ခြင်းခံရတယ်။သူ့ရောသူ့ရဲ့မိသားစုရောဟာအသက်သေးဘေးကနေလွတ်မြောက်ခြင်းခံရတယ်။ဒီကာလဟာအရန်ခက်ခဲတယ်။မလေးရှားမှာအရန်ခက်တယ်။လူတွေအားလုံးကအိမ်ထဲမှာပဲနေရတယ်။အိမ်တော်မှအချို့လူတွေကတအိမ်လုံးငှားနေတဲ့လူတွေမဟုတ်အိတ်ခမ်းလေးတစ်ခုပဲငှားနေတာ။ဟုတ်လား။ကျင်းကျင်းလေးထဲမှာနေပေါင်းများစွာနေရမယ်။အခု14ရက် full lockdown ဆို14ရက်လုံးလုံးဒီအခန်းထဲမှာပဲနေရတယ်။အရန်ခတ်တယ်။မြန်မာပြည်မှာအရန်ခတ်တယ်။ဘေးနားသွားဘာတွေပေါက်မယ်မှမသိရအောင်နော်။တပိုင်းပိုင်းနဲ့ပေါက်နေတာဟုတ်လား။အဲ့ဘေးနားကိုသွားလို့သွားရမှမသိဘူး။အဲ့တော့အရန်ခတ်တယ်။စီးပွားရေးတွေခတ်တယ်လာကလေအပြည့်အဝမရအောင်ချိုးလူတွေအလုပ်လည်းမရှိဘူးဒါပေမဲ့မိတ်ဆွေသိလားအဲ့ဒီခက်ခဲတဲ့ကာလမှာကျမတို့ယုံကြည်ခြင်းမှမရှိဘူးဆိုရင်တော့သွားပြီဖြစ်တယ်နောအေးဟာအရန်ခတ်တဲ့ကာလမှာဖယားကိုချစ်ခြင်းကြောင့်ဖယားအတန်ကြားတယ်အဲ့ဒီကြားလာတဲ့ဖယားရဲ့အတန်ကိုယုံကြည်ခြင်းနဲ့ခြေလန်းလန်းနဲ့အဲ့ဒါကသူ့ကိုကယ်တင်ဖို့ရန်အတွက်ဖြစ်လာတယ်မိတ်ဆွေကယ်တင်ခြင်းခံစားခြင်းနဲ့ဆိုရင်ဖယားအတန်ကိုအခုကာလမှာနားထောင်ပါ
ဖျားသန်းတဲ့အဝေးဆုံးကိုမသွားနဲ့အနီးဆုံးကိုပြန်လာပါအကယ်လို့တည်းယခုချိန်မှာဝေးနေခဲ့တယ်ဆိုရင်တော့အနီးဆုံးကိုပြန်လှည့်လာဖို့ရန်အတွက်ကျွန်မအားပေးခြင်းနဲ့ပြီးတော့ဖျားသခင်တန်ကိုလာပြီးဖျားသခင်ကိုယုံကြည်ပါဖျားသခင်ဟာတင့်ကိုဘာတွေကျင့်စီရှိတယ်လေဖျားရဲ့အသံတော်ကိုဆက်လက်ပြီးတော့ယုံကြည်ဖို့ရန်အတွက်လိုတယ်အာမင်ညှို့လင့်ကြမမေ့ပါနဲ့ငါဘယ်တော့မှဖြစ်လာတော့မှာမဟုတ်ဒီလိုမျိုးကပအခြေအနေနဲ့ငါဘာမှဖြစ်လာတော့မှာမဟုတ်အဲ့ဒီလိုမျိုး negative အတွေးခေါ်တွေမရှိပါနဲ့ဖခင်ခင်ကကျမတို့ကိုဆုံးရှုံးစေဖို့ရန်အတွက်မြေကြီးမှာထားထားတာမဟုတ်ဘူးဖြစ်တယ်ကျမတို့တွေကိုအောင်မြင်စေဖို့ရန်အတွက်ဖခင်မြေကြီးမှာထားထားတာဟုတ်တယ်အခြေအနေရတော့ဖြစ်လာမှာမဟုတ်ဒါပေမဲ့ယေရှုကြောင့်မို့လို့ဖြစ်လာလိမ့်မယ်ယေရှုရဲ့တနေ့ကျတော့ယေရှုသေသွားတဲ့အချိန်မှာလူတွေအားလုံးကအမှောင်မိုက်အတိဖြစ်သွားပြီလို့ထင်တဲ့အချိန်ဘာမှမျှော်လင့်စရာမရှိတော့တဲ့အချိန်ယေရှုကဒီအုတ်ဂူထဲမှာတကြိုချင်းခံရတယ်ကြောက်တုံးကြီးနဲ့ပိတ်ချင်းခံရတယ်လူတွေကထင်တယ်သွားပြီသွားပြီသွားပြီငါတို့မျှော်လင့်ချက်တွေအားလုံးကုန်ပြီလို့လူတွေကထင်တဲ့အချိန်ဒါပေမဲ့မေ့သေးတယ်လားအဲ့ဒီအချိန်မှာယေရှုရဲ့ညှော်လင့်ခြင်းကကျမတို့မကုန်မှုဖြစ်တယ်ဘာလို့လဲဆိုတော့ဖခင်သခင်အသက်ရှင်တယ်သင်ရှင်သောဝိညာဉ်တော်ရဲ့တကူတော်အပြည့်ယေရှုရဲ့ခန္ဓာကိုယ်ဟာပြန်လည်ပြီးတော့ရှင်ပြန်ထမြောက်လာတယ်။အာမင်ကျွန်တော်တို့တက်တာမှာဘလောက်ပဲဆုံးရှုံးနေပါစေ။သင်ရှင်သောဝိညာဉ်တော်ရဲ့တကူတော်အပြည့်ဖခင်တခင်တကူတော်အပြည့်အရာခတ်သိမ်းဟာပြန်ပြီး resurrected ဖြစ်နိုင်သေးတယ်။ပြန်လည်ပြီးတော့ရှင်ပြန်ထမြောက်နိုင်သေးတယ်။သင်ရဲ့အသက်တာ၊သင်ရဲ့မိသားစု၊သင်ရဲ့လုပ်ငန်း၊သင်ကောင်းကြီးမင်္ဂလာတွေအားလုံးဟာပြန်လည်ပြီးတော့ resurrected ဖြစ်လာနိုင်သေးတယ်။ဒါပေမဲ့လို့စီးပွားရေးအခြေအနေကြောင့်မဟုတ်ဒါပေမဲ့အဲ့ဒါဖြစ်လာမှာဟာလူတွေရဲ့အကျဉာဏ်ကောင်းတဲ့အရာတွေကြောင့်မဟုတ်သင်တထေးကောင်းလို့မဟုတ်ဘူးသင်အရင်တော်လို့မဟုတ်ဘာကြောင့်မလို့ဖြစ်လာမလဲဆိုတော့ဖျားကောင်းလို့ဖြစ်လာလိမ့်မယ်ပြောပါဦးကျွန်မနဲ့ဒူဝင်ခမ်းမောင်ဖျားသခင်ကောင်းမြတ်လို့ပြန်လည်ပြီးတော့ထမြောက်အောင်မယ်သင်ဒီအခြေအနေခက်ခဲတဲ့အခြေအနေဆိုးရွားပါတယ်ဆိုတဲ့အခြေအနေတွေပြန်လည်ပြီးတော့သင်ထမြောက်အောင်မယ်ကျွန်မပြောရသေးတယ်တဲ့ဟာအထူးကောင်းကြီးခံစားရမယ်လို့ဖြစ်တယ်ဒီကာလကြော်သွားရင်တင်ဟာအကျွေဝရတဲ့ကောင်းကြီးမင်္ဂလာတွေအဖက်ဖက်ကနေတင်ဟာခံစားရမယ်ဘာကြောင့်လဲဆိုဘုရားခင်တစ်ခုချိန်မှာတင်ယုံကြည်ခြင်းကိုစစ်ဆေးနေတယ်တင်ဘလောက်ဘုရားကိုယုံလဲမာရွဲ့နဲ့အရာတွေကိုတင်ယုံမလားဒီချိန်မှာတင်ယုံတဲ့အရာတဲ့အနာဂတ်မှာရိတ်သိမ်းရမယ့်အရာဖြစ်တယ်အခုချိန်မှာတင်ရိတ်သိမ်းနေရတဲ့အရာတွေကအရင်နှောင်းကတင်ယုံခဲ့တဲ့အရာတွေအရင်နှောင်းကယုံတာတွေအခုရိတ်သိမ်းနေရတယ်အခုယုံတာတွေအနာဂတ်မှာတင်ရိတ်သိမ်းရမယ်ကျမတို့ယုံကြည်ပါတယ်ကောင်းတဲ့အရာတွေပဲတင်အနာဂတ်မှာရိတ်သိမ်းရမယ်လို့ယုံကြည်တယ် hallelujah hallelujah အာမင်ပြောပါဦးယူးယူးတွတ်တွတ်ယုံကြည်ပါအာမင်မဖြစ်နိုင်တဲ့အရာတွေကိုယုံကြည်ပါအာမင် hallelujah နောက်တစ်ခုဟေဘေးစတဲ့အငယ်ခုနှစ်မှာဆက်ပြီးတော့ဖတ်မယ်ဆိုရင်ဘာပြောလဲဆိုရင်ယုံကြည်ခြင်းအပြင်ကြောက်ရွံ့သောစိတ်ရှိ၍မိမိအိမ်သူအိမ်သားတို့ကိုကယ်တင်ခြင်းကသင်မောကိုတည်လေ၏သင်မောကိုတည်ရဲဆိုတာပါလေနာခံတာဖျားပြိုးတဲ့အတိုင်းလှုပ်တာနှောင်းရာဒီသင်မောကိုလှုပ်တဲ့အခါမှာနော်ဖျားခင်တို့ instruction အတိအကျပေးတယ်နော်ကျမတို့ကြည့်ကြည့်မယ်ဆိုကဘာဝကျမ်းမှာကဘာဝကျမ်းခန်းကြီး6အငယ်14မှာကျမတို့မြင်ရတယ်နော်အငယ်14ကနေ22ကိုကြည့်မယ်ဆိုရင်ဖျားခင်တို့ဘာသက်သားသုံးရမယ်အတောင်ဘလောက်ရှိရမယ်ဘယ်နှစ်ထပ်ရှိရမယ်သတိဆန်တွေကိုဘလို့သွင်းရမယ်ဖျားကသူ့ကို instruction အတိအကျပေးတယ်ကျမတို့ဖျားခင်ကကျမတို့ကိုစကားပြောတယ်ဖျားအတိအကျလမ်းညွန်ပေးတယ်ဖျားခင်ဖြစ်တယ်Hallelujah. ကျမနဲ့တူဝင်ခပါဘုရားငေါ့စကားပြောတယ်။ဘုရားငေါ့လမ်းညွှန်ပေးတယ်။အာမင်။အေးဒါပေမဲ့လိုတာဘာလဲဆိုကျမတို့ကဘုရားစကားနားထောင်သလား။ Or ဒါမှမဟုတ်သင်ဟာ reject လုပ်နေသလား။ဘုရားရဲ့စကားကိုနားထောင်နေလားဘုရားရဲ့စကားကို reject လုပ်နေသလား။ No A ကတော့ယူယူတွတ်တွတ်နားခံတယ်။နော်ဤတမောစာရဘလို့မှမလွယ်ဘာဖြစ်လို့ဆိုဘသူမှတို့မကူဘူးဖြစ်တယ်ဘေးတသားဆိုင်မှာမှတော့ပြီးတော့ဝယ်လို့မရအောင်အားလုံးကအယူဆိုပြီးသူ့ဟာတိုက်နေဟာဟာဟာနော်ဤလာမရောက်နဲ့မရောက်နဲ့အဲ့တယောက် social punishment လုပ်ထားတာဖြစ်တယ်သူ့နော်သူ့မပေးဘူးဒီသူကငါတို့လာပြီးတော့ပြောထားတယ်မင်းတို့အားလုံးရေနော်နောင်တမရရင်တိမ်မယ်လို့ငါတို့လာပြောထားတဲ့တယောက်မရောက်နဲ့သူ့နော်နော်ဤကိုအားလုံးက social punishment လုပ်ထားတာဖြစ်တယ်အဲ့တော့သူဘာလုပ်ရမလဲအားလုံးသူ့ဟာနဲ့သူလုပ်ရတာကောဖရတတဖះကလည်းပြောလိုက်ခက်ခက်ခဲခဲတယ်တတရှာလို့မလွယ်ဘူးဟိုးတော်ထဲမှာတခူရမှာဖြစ်တယ်နော်ကျမစဉ်းစားကြည့်ရေနော်အေးရေနော်ဆောက်ရတာဘယ်လောက်တောင်ခတ်လိမ့်မလဲအင်ဂျင်နီယာလည်းမဟုတ်ဘာလည်းမဟုတ်သူက
engineer မလို့ဆိုလဲထားအောင် engineer လည်းမဟုတ်ဘူးဟောဒါပေမဲ့ဖះကသူ့ကိုအတိအကျပေးတယ်ဖះသခင်ကလည်းလေလုတ်ခိုင်းရင်အဲ့လိုမျိုးဖြစ်တယ်သူ့ style တိုင်းပဲလုတ်ခိုင်းတယ်ကျမတို့ပုံစံနဲ့ကျမတို့ပါကျမတို့လုတ်ချင်တယ်လို့လုတ်ခွင့်ရောမပေးဘူးဖြစ်တယ်ဖះသခင်ကအာမင်အာမင်ဖះကသူ့ရဲ့စကားကိုနားထောင်ခိုင်းတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီစကားကိုနားထောင်မှပဲလုံခြုံချင်းရှိတယ်နော်အစ်ကြိုက်တဲ့တစ်သားသွားတော့ရင်ရက်40မိုးရွာတာခံနိုင်ရင်ရှိမှာမဟုတ်ဘူးဖြစ်တယ်။တခါလေးပြူကြကွဲအပ်သွားနိုင်တယ်။ဖယားသခင်ပြောတဲ့စကားမှာပဲဖယားသခင်ရဲ့လုံခြုံခြင်းကရှိတယ်။အာမင်။အဲ့လိုဖယားပြောတယ်ကောဖရတ်တစ်သားဆိုကောဖရတ်တစ်သားသူနဲ့သူ့ရဲ့သားတွေနဲ့သွားခုတ်တယ်။ဟာအဲ့ဒီတစ်သားကြီးကိုဘလို့သိလာမလဲ။လေးကြီးပဲသူတို့အမျိုးမျိုးသောနီးလန်းတွေသုံးပြီးတော့သူတို့တည်ရတယ်။အဲ့ဒါတွေကိုဖျက်ရတယ်။အဲ့ဒီခင်မှာဆိုရင်ဒီခင်လိုမျိုးစက်ယုံတွေလည်းမရှိဘူး။တစ်သားတွေကိုလှလှပပဖျက်ပေးမဲ့ဆက်တွေလည်းမရှိဘူး။မြင်အောင်ကြည့်ပါ။ဟောရင်ခိတ်ကဖြစ်တယ်။အဲ့လိုသူတို့တွေအမျိုးမျိုးနီးလန်းတွေနဲ့ကိုယ်စွမ်းရှိသမျှ၊ဉာဏ်စွမ်းရှိသမျှအားလုံးအင်အားတွေအားလုံးထည့်ပြီးတော့နားထောင်ပြီးတော့တည်ဆောက်ရတယ်။မလွယ်ဘူးမလွယ်ဘူး။နာခံခြင်းဆိုတော့ဘယ်တော့မှမလွယ်ဘူး။နာခံခြင်းဆိုလွယ်တယ်လို့သင်စိတ်ကူးရင်နေဆိုရင်မေးလိုက်ပါနာခံခြင်းဆိုဘယ်တော့မှမလွယ်ဘူးအဲ့မဲ့နာခံခြင်းမလွယ်ပေမဲ့ကောင်းကြီးမင်္ဂလာအရန်ကြီးတယ်ဟာလေလုယာနာခံခြင်းမလွယ်ပေမဲ့သင်ပင်မန်းနေမယ်အပြင်မှာပင်မန်းတာတစ်အများကြီးကောင်းကြီးပြန်ရတယ်အာမင်အဲ့တော့ဒီမှာကြည့်ကြည့်ပါမလွယ်ဘူးသူ့အတွက်သူလုပ်ရတဲ့အခါဘယ်သူမှလည်းမလုပ်ပေးဘူးနော်အေးဒီလိုပြောလို့ရတယ်ကိုရောသူများတွေကျွန်တော်မကူတဲ့အတွက်ကျွန်တော်မလုပ်တော့အချို့လူတွေဖះအဲ့လိုအကြက်ကြိုင်တဲ့လူတွေရှိရလေဟုတ်လားကိုရောကျွန်တော်အမှုတော်လုပ်ခိုင်းနေဒါပေမဲ့ကျွန်တော်ဘယ်သူမှမကူလို့ကျွန်တော်မလုပ်တော့ကျမဘိုးကမှလည်းရှိခဲ့ပူတယ်ကျမအသင်းတော်စတဲ့အချိန်မှာကျမလုံရင်းလုံရင်းနဲ့ကျမအရန်ပင်မန်းလာတယ်ပရောဂျက်တာဆိုလဲကိုပဲပရစ်ဇွန်ဝက်ရှစ်ဆိုလဲကိုပဲလူကြိုရင်လဲကိုပဲအာရှာလဲကိုပဲခုံစင်လဲကိုပဲအခြားတော့ကြွေးလဲကိုပဲအဲ့တော့အားလုံးကိုပဲဖြစ်လာတဲ့ခါကျမအရန်မောလာဖျောက်ပြောတယ်ကိုရောလူတွေကျမကိုမကူဘူးလားမကူဘူးဆိုရင်ကျမလည်းဆက်မလုပ်ချင်တော့ဘူးကျမအရန်မောတယ်ဖျောက်ကျမပြောတဲ့ခါဖျားတခင်ကျမကိုဘာပြောလဲဆိုဆရာမင်းငါရဲ့စကားကိုနားထောင်ပြီးတော့ဆက်လုပ်ပါလားကိုလုတ်ချင်တာကိုလုတ်ပါလားရွေးပါနာခံခြင်းဆိုတာသူများလုတ်လို့တင်လုတ်တာမဟုတ်သူများကူညီမှပဲလုတ်ရတဲ့အရာလည်းမဟုတ်အချို့ကသူများမကူညီလို့နားမထောင်တော့ဘူးဘာဆိုင်လဲအဲ့ဒါသူနဲ့ဖခင်နဲ့ကိစ္စကိုနဲ့ဖခင်နဲ့ကိစ္စကိုယ့်ကိုရှင်အာမင်သူများမကူလို့တို့သူများမလုတ်ပေးလို့တို့သူများကိုမချေနှက်လို့တို့အဲ့လူကကျွန်တော်ကိုစိတ်ဆိုးအောင်လုပ်လို့တို့သူမျက်နှာကိုမကြည့်ချင်လို့တို့သူနဲ့မတည့်လို့တို့အဲ့ဒါဒီအလုံးကကောင်းတဲ့အကြောင်းပြချက်တွေမဟုတ်ဘူးဖြစ်တယ်ဖခင်စကားကိုနားမထောင်ဖို့ရန်တော့လုံလောက်တဲ့အကြောင်းပြချက်တွေမဟုတ်ဖခင်တကယ်အဲ့ဒီအကြောင်းပြချက်တွေကိုလက်ခံလိုက်မယ်လို့ထင်လားမင်းစမထင်ပါနဲ့စိတ်ကူးမရင်နဲ့ no e တဲ့တင်မို့သူများမကူညီလို့မဆောက်ဘူးဆိုရင်အဲ့ဒီရေလွှမ်းမိုးတဲ့ထဲမှာတည်ရင်သူလဲပါသွားမှာဖြစ်တယ်ကိုယ့်ရဲ့ကိုနားမထောင်ရင်အမင်္ဂလာတက်ရောက်ရင်ကိုယ့်ကိုခံဖယားတကယ်ကျမတို့ရဲ့အကြောင်းပြချက်တွေကို entertain လုပ်မှာမဟုတ်ဘူးနားထောင်ပေးမှာမဟုတ်ဘူးဖြစ်တယ်အာမင်အဲ့ပြောပါအောင်ငါကောင်းကြီးရဖို့ငါနားထောင်ရမှာသူများနဲ့ဘာမှမဆိုင်သူများကိုဆွဲဆွဲမထဲနဲ့Hallelujah. နားထောင်နေဆိုရင်ယူယူတူတူနားထောင်ပါ။ဘယ်သူမှနားမထောင်လဲ။ဘယ်သူမှမကူညီလဲ။ Hey, this guy is crazy. He loves Jesus so much. He has faith in God so much and he obeys God so much until people get irritated by you. လူတွေကသင်ကိုကြည်ချင်းအပြင်အထဲထဲမှာခံစားတယ်။သူဖယောင်းနားထောင်တာလွန်ကိုလွန်လွန်းနေ။အဲ့ဒီအခြေအနေအထိဖြစ်လာဖို့လိုတယ်။ Amen.တင်တာမနားထောင်မှုလေးနဲ့တော့မလုံနဲ့လူရှိနားထောင်ပြီးအခန်းထဲမှာကြိုက်တာခိုးလုံနေရဘဝမျိုးမှာတော့လာပြီးတော့မပြောနဲ့အဲ့ဒါက crazy obedient မဟုတ်ဘူး crazy obedience of လူရှိရောလူမရှိရောအားလုံးမှာနားထောင်နေခြင်းဖြစ်တယ် hallelujah you you တတနားထောင်ပါပြောပါအောင်ကျမနဲ့တူဝင်ခံပါအောင် you you တတနားခံပါအာမင်ဖခင်တခင်ကကျမတို့ကို you you တတဖခင်တို့လှုပ်စေခြင်းလားဖះရတဲ့ယူတွတ်လိုက်တင့်လို့ပဲယူတွတ်တဲ့လူတွေများစွာပေါ်လာလိမ့်မယ်ဖះသခင်အတွက်သင်ဟံဘလို့မျိုးဆက်မျိုးကိုနောက်ကွယ်မှာတည်ဆောက်ပါလေဖះသခင်ဟာကျမတို့ကိုအခုရှိနေတဲ့ generation Z တွေဟလားကျမတို့ခုမြန်မာနိုင်ငံမှာဖြစ်ပျက်တဲ့အခြေအနေတွေမှာဆိုရင်ဟာလူတွေကအရန်ချီးကျူးကြတယ်တော်တယ်နော်ဦးဆောင်ကြတယ်โอเคဒါနိုင်ငံရေးမှာဒီဖះရဲ့နိုင်ငံရေးမှာGeneration Z တွေသူရဲကောင်းတွေဖြစ်ရလား Generation Z တွေ crazy for Jesus ဖြစ်ရလား or ချင်းချိုင်လားเนาะချင်းချိုင်ဆိုတည်လားကျွန်တော်တို့မလေးရှားမှာခေါ်နေကြလေအော်ခိုးလို့လို့ဒီလို့လို့ပေါ့စင်ပြေပါတယ်ဆို
ရပါတယ်ဆိုတဲ့အခြေအနေမစိုးပါဘူးအဲ့ဒီအခြေအနေလားဒါမှမဟုတ်ဟိုးသွားမလုံးနဲ့အဲ့တယောက်လားမီးလောင်နေတာသူ့ကိုတားလို့မရအောင်တွတ်တွတ်ခအောင်ယေရှုအတွက်ယူနေတာဖြစ်တာဖေရှုယူယူတွတ်တွတ်ချက်တယ်ယေရှုအတွက်ယူယူတွတ်တွတ်ယုံကြည်တယ်ယေရှုကိုယူယူတွတ်တွတ်နားထောင်တယ်ဒီမှာဘယ်လောက်ထိနားထောင်လဲဆိုကျွန်တော်တို့အတင်းတော်စတဲ့ခါကျမဝစ်စားတဲ့ပုံစံကျမဖော်မယ်အင်ဂျီဘောင်းမီစတိုင်ပန်နဲ့မျက်မှန်နဲ့ကျမအဲ့လိုပဲနေတယ်ဘာလို့လဲဆိုတော့ကျမဖရားရဲ့ဘုန်းတော်အဲ့လိုမျိုးမဝစ်ဘူးဆိုရင်ရှုံချစရာဖြစ်မှာစိုးလို့ဘာလို့ဆိုကျမအရင်မြင်ဘူးတဲ့အမှုတော်ဆောင်တွေကအဲ့လိုပဲဝစ်တာလေနော်အဲ့ကျမအဲ့လောက်ထိကိုယူတာဖြစ်တယ်ဖရားအတွက်ဆိုကျမပုံဘလို့ပဲကြည့်လို့စိုးစိုးအကျမရဲ့မိတ်ဆွေတငယ်ချင်းတွေကဘာပြောလဲဆိုစာရာရဲ့ကြီးကအဖွားကြီးနဲ့တူတယ်တဲ့နော်ကျမအဲ့လိုပြောတယ်ဒါပေမဲ့မိတ်ဆွေသိလားကျမလေသူတို့ပြောတဲ့အရာစိတ်ထဲမှာမခံစားဘူးတနာပါတယ်တဲ့ကျမကိုတနာတဲ့လူတွေကလည်းရှိသေးတယ်အခုတော့ကျမသူတို့ပြန်တနာရတဲ့အချိန်ကြီးရောက်သွားပြီဖြစ်တယ်အာမင်ဟာလေလုယာကျမဘယ်လိုထင်လဲဆိုကျမအဲ့လိုဝိမပဲဖခင်ကျမကိုကောင်းကြီးပေးမယ်ဘိတ်သိမ့်မယ်လို့ကျမအဲ့လိုထင်တာတမဲလိုမျိုးဆိုလေကိစ္စမရှိဘူးကျမဝစ်မှာပဲအဲ့ဒီတိုင်းပဲဒါပေမဲ့နောက်မှသဘောပေါက်လာတယ်ဖခင်ဘိသိက်ကအင်ဂျီအဲ့လိုဝစ်တာနဲ့မဆိုင်ဘူးဟလာမျက်မှန်တက်တာနဲ့လည်းမဆိုင်ဘူးအဖွားကြီးပုံပေါက်တာနဲ့လည်းမဆိုင်ဘူးဆိုတော့ဩနောက်မှတဖြည်းဖြည်းလာဒါပေမဲ့အရင်တုန်းကအဲ့လိုပဲထင်ထားတာကြည့်ပါကျမတို့ရဲ့နာခံခြင်းဟာဘယ်လောက်ထိဖခင်သခင်ပေါ်မှာယူယူတွတ်တွတ်ကျမတို့နာခံပါလေဖခင်သခင်ကျမတို့ကြည်နေတာဖြစ်တယ်နောက်ဆုံးတစ်ခုကတော့ဗာလဲဆိုရင်ထိုတို့ယုံကြည်ခြင်းအပြင်လောကီသားတို့ကိုအပြစ်တင်၍ယုံကြည်ခြင်းနဲ့ရှင်သောဖြောင့်မတ်ခြင်းကိုလည်းအမွေခံရ၏။နောဤဘာလို့ ਆ လဲဆိုလူတွေကိုအပြစ်တင်ပြီးတော့တရားဟောရတယ်။ဟေးဒါလွယ်လားမလွယ်ဘူးဘလို့မှမလွယ်ဘူးလူတယောက်ကိုအပြစ်တင်စကားသွားပြောရတယ်ဆိုတော့လွယ်တဲ့ကိစ္စမှမဟုတ်တာမကျေနဲ့ထထိုးပဲနဲ့လုံမလို့ No a ministry တော့ပြောရတယ်နင်တို့နော်နောင်တရမရရင်ဖယားခင်နင်တို့ဖြက်စီးတော့မယ်အဲ့ဒီစကားကိုလိုက်ပြောရတာနိုးဤဒီအဲ့ဒီတရားကိုဟောရတဲ့အခါမှာမလွယ်ပါဘူးဒါပေမဲ့နိုးဤဟာဟောခဲ့တယ်လူတွေဟောတယ်လူတွေဟာနှစ်ပေါင်း120ကျော်နိုးဤဟာလူတွေကိုဟောပြောအပြစ်တင်ပြီးတော့တရားဟောဒါတော့အဲ့ဒီခေတ်မှာဖယားခင်ကဟောခိုင်းတဲ့ပုံစံဖြစ်တယ်ပြစ်တင်ပြီးတော့တရားဟောတယ်။ဒါပေမဲ့ဒီခေတ်မှာတော့လူတွေအပြစ်တင်ပြီးတော့မဟောခိုင်းဘူး။ကျမတို့ဂျေဇုတော်အကြောင်းဟောခိုင်းတယ်။ယေရှုသင်ကိုချစ်တယ်။အယက်သမားကိုတော့ကြည့်ပြီ။နင်းအပြစ်တွေအားလုံးခွင့်လွတ်တယ်လို့ပြောရတာမလွယ်ဘူးဖြစ်တယ်။ဖြစ်နိုင်ရင်ကျမဘလို့ပြောချင်လဲဆိုနင်းတော့နင်းအဲ့လိုဆက်လို့နင်းအသေးယောဂာနဲ့သိမယ်နော်။အဲ့လိုပဲပြောချင်တာ။ဒါပေမဲ့လေယေရှုကဘာပြောခိုင်းလဲဆိုအဲ့လိုမပြောခိုင်းဘူး။ဆရာကြီးမင်းမဆက်ကိုပိတ်ငါပြောစီချင်တာအဲ့ဒါမဟုတ်ဘူး။ငါပြောစီချင်တာယေရှုမင်းကိုချစ်တယ်။နေအပြစ်တွေအားလုံးကိုဖြေလွတ်ပြီးပြီ။ဒါမင်းကျမရဲ့ဇာတိစိတ်ကတော့ပြောချင်တာအသေးကိုရားနေရပဲ။နင်ပတ်စံနေကုန်နေနော်။နင်မိသားစုနင်မကြည့်ဘူးလား။ဒါတော့ကျမဇာတိကပြောချင်တာပါ။ဒါမင်းဖရားသခင်ကပြောတယ်အဲ့ဒါမပြောရအောင်။ဂျေဇုတော်အကြောင်းပြောပါ။ကျမတို့ဘာအကြောင်းပြောမလဲ။ကျမတို့ဖရားသခင်အတွက်အမှုတော်ဆောင်တဲ့အခါမှာယူယူတွတ်တွတ်အမှုတော်ဆောင်မှုလို့လေ။လူတွေရဲ့အမြင်နဲ့တခြားစီဖြစ်နေတဲ့အရာကျမတို့ရဲ့ logic အရာကျမတို့ရဲ့စဉ်းစားတွေးခေါ်မှုအရာမဖြစ်နိုင်တဲ့အရာဖရားသခင်ကျမတို့လုတ်ခိုင်းခဲ့တယ်ဆိုရင်ကျမတို့လုံပါလားဖိလိပ္ပိခန်းကြီး2အငယ်27မှာဒီလိုပြောတယ်လူခတ်သိန်းတို့သည်ယေရှုခရစ်အကျိုးကိုမရှာကိုယ်အကျိုးကိုသာရှာကြ၏အမှုတော်ဆောင်နေယေရှုရဲ့အကျိုးကိုမရှာဘဲနဲ့ကို့အကျိုးပဲရှာတဲ့ခကြီးတွေရောက်လာပြီချိုးတယ်။ငါဘာအကျိုးရမလဲ။ငါ drop percent ဘယ်လောက်ကျန်မလဲ။ငါ့လူတွေဘယ်လောက်သိမလဲ။ popular ဘယ်လောက်ဖြစ်မလဲ။ယေရှုခရစ်ရဲ့အကျိုးကိုမရှာဘဲကို့အကျိုးကိုပဲရှာတဲ့ခကြီးရောက်လာတယ်။ကျမရိတ်ထဲမှာမပါစေနဲ့။ယေရှုရဲ့အမှုတော်ဆောင်တာယူယူတွတ်တွတ်ဆောင်ပါ။ယေရှုပြောတဲ့အရာတိုင်းကို account ထေပုံမှုနဲ့လုပ်ပါ။အာမင်။ဖျားသခင်ရဲ့အမှုတော်လို့တဲ့ကလူတွေတင့်ကိုနားထောင်ခြင်းမှနားထောင်လိမ့်မယ်တခါလေးမှတင်တရားဟောတဲ့ကဧဝံဂေလိဟောရင်ချို့လူတွေကအေးဘာတွေလာပြောနေရလဲမသိဘူးတနာပါတယ်ငငယ်လေးနဲ့ဟလာဖျားယူယူသွားရှာပြီးတင့်ကိုပြောရင်ပြောလိမ့်မယ်
ကျမကိုကျမကေတင်ချင်းရတော့ကျမရဲ့ဖះเจ้าကလူရဲ့ကျမဘာပြောလဲဆိုဖုံးကြီးမာတဲ့နော်ဘာကြောင့်လဲဆိုလို့ရှင်ကျမဟိုမေတီလာရှင်နဲ့တူနေလို့ဘုံမဖះဖះဖះပဲပြောတဲ့အတွက်ဒါတော့ဖះเจ้าကလူကပြန်ခေါ်တာဖြစ်တယ်တခါလေတဲ့ကိုကဲရဲလို့အချားလူတွေမဟုတ်ယုံကြည်သူတွေပဲနော်တော်ပေမဲ့လေဘသူမှလက်မခံလေဘသူမှနားမထောင်လေဘသူမှနားမလေလေ ဘသူမှတော့မချီးကျူးလေဘသူမှတော်လိုက်တာကောင်းလိုက်တာလို့မပြောလေအခုမှပဲကျမတို့လူတွေကပြောတာဆရာမကျေးဇူးတင်နေနော်စက္ကတအရင်ခွန်အားရတယ်အရင်တော့မှလူတရားမှမပြောကျမဘာပြောလဲဆိုနေတော့ယူတာပဲမိုက်တာပဲသမီးမိုက်ဆိုကျမဘာပြောကြတာဖြစ်တယ်ဒါပေမဲ့ဘသူမှမပြောရင်လေဘသူမှတဲ့ကိုလက်မခံလေသင် ပြောလို့မရဘူးသင်ပါလေလုံးမိမလဲယူယူမိုက်မိုက်မထင်နဲ့နော်ချိုးလူရပြောကျွန်တော်စိတ်နှလုံးကျွန်တော်ထိန်းနိုင်တယ်မထင်နဲ့ဘယ်သူမှမကိုယ့်ရဲ့စိတ်နှလုံးမနိုင်ဘူးဖြစ်တယ်ဒါပေမဲ့ထိန်းနိုင်တဲ့သူတယောက်ပဲရှိရဲ့အဲ့ဒါဘယ်သူလဲဆိုတော့တန်ရှင်သောဝိညာဉ်တော်သူတည့်ရဲ့နှလုံးသားကိုကွန်ထရိုးလုပ်ပြီးဟေးဆိုရင်တော့တည့်ရဲ့နှလုံးသားဖျားသခင်ပို့ခြင်းနဲ့နေရာကိုရောက်အောင်သွ
မို့ရင်လွတ်လပ်လဟထားထားမလားအဲ့တော့ဘုရားသခင်ရဲ့လွှမ်းမိုးခြင်းအားဖြင့်ဘုရားသခင်ရဲ့ချစ်ချင်းမြတ်တာဘုရားသခင်ရဲ့ဘုရားသခင်ရဲ့ယုံကြည်ခြင်းဘုရားသခင်ထံကနေလာတဲ့ဘုရားကိုချစ်ချင်းကြောင့်နာခံခြင်းဘုရားရဲ့အမှုတော်အတွက်လက်တွေ့လှုပ်ဆောင်ခြင်းနေအားဖြင့်ကျမတို့အသက်တာအသက်ရှင်မလားရွေးချယ်ပါဒါမှမဟုတ်ရင်လောကအတွက်ယူပြီးတော့အသက်ရှင်မလားစာအယူလင်ဒာယူဂိမ်းအယူရုပ်ရှင်အယူဘောလုံးပွဲအယူအားလုံးတော့သူကနေသူတော့ကောင်းတယ်လို့ထင်ကြတာပဲကျွန်မဘုသူ့မှာနော် offense မလုပ်ပါဘူးလူတိုင်းမှာ entertainment လိုတယ်နားလေတယ်ဟလာ holiday လိုတယ်နားလေတယ်ဒါပေမဲ့အယူဖြစ်ရတော့တဲ့အထိတော့မလိုဘူးဖြစ်တယ်အယူဖြစ်ရတဲ့အထိတော့အစားမစားတဲ့အယူဖြစ်ရတဲ့အထိတော့ဂိမ်းမစောတဲ့အယူဖြစ်ရတဲ့အထိတော့ဘောလုံးမစွဲတဲ့ဘာဖြစ်လို့လဲ It doesn't deserve your energy it doesn't deserve all of your heart သင်ရဲ့နှလုံးသားအားလုံးပေးရတဲ့အထိမထိုက်တန်မှုဖြစ်တာသင်အတွက်တို့အသေးမခံခဲ့ဘူးအသင်အတွက်တို့ဟာအနာဂတ်မှာကောင်းကြီးဖြစ်စေမှာမဟုတ်တဲ့အတွက်အသေးခံခဲ့တာယေရှုဖြစ်တယ်။တဲ့အတွက်သူ့ရဲ့အသက်ကိုယ်တော်မနှမျိုးပဲနဲ့နာကျင်ခြင်းကြီးစွာနဲ့အသေးခံခဲ့တာယေရှုဖြစ်တယ်။တဲ့အတွက်အနာဂတ်မှာကောင်းချီးပေးဖို့ပြင်ဆင်ထားတာယေရှုဖြစ်တယ်။အဲ့ဒီယေရှုအတွက်အသက်ရှင်မှာအချို့ကအရန်ကိုကိုအရန်ဟို hero လောက်ချင်တယ်ဟုတ်လား။အာငါလူမိုက်ငါလူပနေရောက်ခေါင်းကိုရိုက်ခွဲခဲ့တာဟုတ်လားငါစေထိုးအပနှချောင်းတာငါတုံးခဲ့တာငါစေလီဘနဖွာတော့တနေ့ကိုတကက်ကုန်နေတို့ဘာလို့လာပြီးသူမိုက်တာကိုပြောပြကျမပြောတကယ်မိုက်ရင်မှုတော့ဆောင်တကယ်ပြောတာတကယ်မိုက်ရင်မှုတော့ဆောင်လာကြည့်သင်နဲ့ကျမနဲ့ဘယ်သူမိုက်လဲဆိုပြန်ကြည့်ရအောင်ဟုတ်လားအဲ့တော့ကျမပြောရဲတယ်တကယ်မိုက်ရင်ဖျားရွလို့ဖျားရွလို့လားမလွယ်ဘူးဒါပေမဲ့မလွယ်တဲ့ဟာတွေကိုသင်ကြီးမားစွာလုပ်နိုင်တယ်ဟာလေလုယာအကျိုးလိုပြောရင်ဟမ်သူလှုပ်တာလေးကလွယ်တယ်ဟုတ်ကဲ့ဒါဆိုရင်မျက်စိကန်းတဲ့လူမြင်အောင်ပြန်ဆုတောင်းပြဟာလေလုယာအဲ့ဒါမှတကယ်မိုက်တာအာမင်ဘဝတွေပျက်စီးနေတဲ့လူတွေကိုပြန်ကောင်းတဲ့လူတွေဖြစ်လာအောင်တရားဟောဆွေးခေါ်အဲ့ဒါမှတကယ်မိုက်တာအခြားဟာတွေမှာတော့မတားရပါနဲ့လူငယ်တွေဟာဟိုမင်းသမီးအရင်မိုက်တယ်သူဝတ်ထားတဲ့အင်ဂျီအရင်မိုက်တယ်အဲ့ဒီခဏပဲခဏနေ out of date ဖြစ်သွားတော့မှာ fashion တွေကအမြဲတမ်းပြောင်းနေတာ out of date ဖြစ်သွားမှာသူလည်းမကြခင်အိုတော့မှာဟိုမင်းသမီးဟိုမင်းသားအားလုံးမကြခင်အိုတော့မှာနောက်ငါးနှစ်ဆိုရင်တဲ့အဲ့ဒီခါကြမှာဟလာတင်းလဲအသက်အရွယ်နည်းနည်းရလာတော့ဟဲ့သူအဲ့လောက်အိုသွားမယ်မင်းကမထင်ဘူးမထင်နဲ့အခုတည်းကအိုမယ်ဆိုကြိုသိထားပါဒါမဲ့လေဘယ်တော့မှ out of date မဖြစ်တာယေရှုဖြစ်တယ်always update ပြန်နေယေရှုဟာတင်သူနောက်လိုက်ရင်တော့အမြဲတမ်း excited ဖြစ်နေရမယ်အမြဲတမ်းဘယ်တော့မှ regret မရှိဘူးဘယ်တော့မှနောင်တဆိုတာမရှိဘူးအာမင်အဲ့ကျွန်မတို့ရဲ့ဘဝကိုဘေးအရာအတွက်ယူမှာလဲ
ယူမယ်ဆိုရင်လည်းယူလို့ရပါတယ်ကြိုက်တာယူကြပါအဲ့မဲ့မယူခင်မှာတော့ကြိုပြီးတော့ calculate လုပ်စေချင်တယ်ဘာအတွက်ယူမလဲယူမယ့်အရာတန်လားတန်တယ်ဆိုရင်တော့တကယ်ယူမယ် hallelujah အမင်းကျမတို့တွက်ပြီးမှလိုက်တာမတွက်ဖ ೇನೆ တော့မလိုက်ဘူးအမင်းအဲ့တော့ဒီမှာရှိနေတဲ့ယုံကြည်သူညီကောင်မောင်မတွေ Gen Z လူငယ်တွေအားလုံးမှန်ကန်စွာယူနိုင်ကြပါစေ